်သေးခံကတ်တစ်ခုနဲ့အမှတ်ပုံတင်ပြီးတော့စင်ကတ်အများအပြားလမ်းဘေးမှာရောင်းချနေတာကိုတားမြစ်ဖို့စင်ကတ်အမှတ်ပုံတင်တာကိုကန့်သက်ရတာဖြစ်တယ်လို့ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနကပြောပါတယ်။ကိုကကသတင်းပေးပို့ထားပါတယ်ရှင်။လာမယ့်ဧပြီလ1ရက်နေ့ကစပြီးလူတူအုပ်ကိုတပ်တေခံကပြားတစ်ခုခုနဲ့ operator တစ်ခုမှစင်ကတ်နှစ်ခုပဲဝယ်ယူခွင့်ပြုရမယ်လို့စက်တွေညွှန်ကြားမှုဦးစီးဌာနက match 23ရက်နေ့ကကြေညာထားတာပါ။အဲဒီအတွက် operator 4ခုကိုစင်ကတ်8ခုအထိဝယ်ယူကင်ဆောင်နိုင်မှာဖြစ်ပါတယ်။တပ်တေခံကပြားတစ်ခုခုနဲ့စင်ကတ်အများပြားကိုပြန်လည်ရောင်းချနေတာတွေကြောင့် mobile phone အသုံးပြုတာနဲ့ပတ်သက်ပြီးအများပြည်သူရဲ့အလုံးဂျုံရေးကိုအကာအကွယ်ပေးဖို့ဆောင်ရွက်ရမှာအခက်အခဲတွေဖြစ်ပေါ်နေတယ်လို့ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲဒီတော့ဧပြီလ1ရက်နေ့နောက်ပိုင်း operator တစ်ခုစီကနေစင်ကတ်နှစ်ခုထပ်ပို့ပြီးမှတ်ပုံတင်ထားရင်ပို့ပြီးမှတ်ပုံတင်ထားတဲ့စင်ကတ်ကိုပိတ်သိမ်းသွားမယ်လို့ဆက်လက်ဖော်ပြထားပါတယ်။ operator တွေကသူရောင်းချတဲ့အခါမှာဟိုမှာမှတ်ပုံတင်ခုအတိမပြုဘူးပေါ့ဗျာ။မှတ်ပုံတင်လည်းပါအဲသူရောကျောင်းသားကတ်တော်ဝင်အဲ့ရနဲ့နားဖို့ဖြစ်တဲ့ဆိုရင်နှစ်ကတ်ထပ်ကိုမရောင်းတော့ပါတော့နော်အဲ့ဒါကိုဖြောက်ချင်လို့ကျွန်တော်လုပ်ကျွန်တော်တို့အဓိကအဲ့လိုမရောင်းသေးဘူးဒီကကိုယ့်ဘက်ပေါ်တင်တဲ့ကိုယ်ပွဲသေးချင်လို့ကိုယ့်ဘက်ပေါ်တင်တဲ့ကိုယ်ကိုနည်းဖြစ်ချင်လို့ကျွန်တော်တို့ဟုတ်တယ်လမ်းမေးဆောင်တက်ကိုဘယ်လိုဖြစ်ဘူးကျွန်တော်တို့အဓိကရင်းရောင်းခိုင်းထားတဲ့ကကျွန်တော်တို့ရဲ့ distribution တူတာပြီးတော့ branch တော့တို့ရဲ့ဒီ POS တွေမှာပဲရောင်းခိုင်းတာလေအဲ့လိုတွေဖြစ်လို့ကျွန်တော်တို့ကဒီစိတ်ခံချက်ထုတ်ပါတော့လုပ်စင်တယ်အခုကကိုယ့်ဘက်ပေါ်တင်ကိုဗျာတယောက်တည်းနဲ့အများကြီးဝယ်လို့ရတယ်အများကြီးဝယ်ပြီးရင်လမ်းမေးပါသွားကြအောင်အဲ့ဒါတော့သူရဲ့ဒီကနေ့ကပြောတဲ့ဟိုကျွန်တော် financial နဲ့ပတ်သက်တဲ့ကိစ္စတွေတခြားဒီရာဇမှုကိစ္စတွေကခင်ဗျားတို့ချင်းတယ်လို့လည်းလည်းသူ့ဘက်ကနေမဝင်ရဲအဲ့လိုတော့ဝယ်ပြီးလုပ်လို့လည်းကြားတယ်အဲ့လိုကြီးဖြစ်နေရောလေအခုလိုစင်ကတ်အများပြားမှတ်ပုံတင်တာကိုကန့်တတ်တာဟာကိုယ်စလေရောင်းချသူတွေကိုအဓိကထိခိုက်နိုင်တယ်လို့လမ်းဘေးစင်ကတ်ရောင်းချသူတူကပြောပါတယ်ထိခိုက်တာကိုယ်စလေထိခိုက်တာလीဟောမှတ်ဝင်နေလာရောဘာဖြစ်ရမှာပေါ့ရှားမှာပေါ့ဒါပဲအဲ့သူတို့ကကျွန်တော်တို့ဆရာကိုယ်စလေယူတာလीကိုယ်စလေယူတော့သူတို့လာချပြီးတဲ့အခါကျွန်တော်ရောင်းရုံပဲလीဒါသူတို့ပဲသူတို့အခက်ခဲဖြစ်မှာပေါ့ကျွန်တော်ကတော့ဖြစ်ချင်မရှိဘူးကျွန်တော်တော့အေးချီသူမလူရင်ကတ်လူရင်သူတို့မှားလိုက်ရုံပဲမှားလို့ရှိရင်သူတို့လာပို့ယူမှာဒါပါပဲဝဲရီရမိုင်းလေးကတော့တအားဝင်နေတာပဲအင်တာနက်တွေဖရီးပေးနေရောအကုန်လုံးပါဖြစ်ပါအရှင်းပြပါလေခင်ဗျာနောက်ဘယ်လိုလာမလဲဆိုတော့မသိဘူးပေါ့တုံးဆွဲသူတွေဘက်ကတော့စင်ကတ်မှတ်ပုံတင်တာကိုကန့်တတ်တာထက်ဒေတာအသုံးပြုကနှုံးတာတွေကိုရှော့ချပေးတင်တယ်လို့ဆိုပါတယ်အော်ပရေတာတွေကနေပေးတယ်ပေါ့ဘူးဘူးမိုးရှင်းရယ်ပေးရယ်ပေးရင်သူကပြင်ပြင်ပြီးပိတ်ပလိုက်တာအဲ့လိုမျိုးပဲလေအဲ့မျိုးမကောင်းဘူးထင်တယ်ကောင်းဝင်တူတွေ့ပေါ့ပြည်တွေတွေ့မကောင်းဘူးပလန်တွေကိုပို့ချပေးတာပို့ကောင်းတာပေါ့စက္ကန့်နည်းလေး၃ဝပေးမယ်လို့လေဟိုအများနိုင်ငံလူမျိုးဟိုဈေးသက်သက်သာနဲ့၃ရယ်ဆိုရင်ပို့ကောင်းတာပေါ့ပလန်တွေကိုလေအိန္ဒိယဆိုရင်ဒီဘက်မှာဆိုရင်အိန္ဒိယစီးရင်နေဆုံးအိန္ဒိယမြန်မာကအဲ့လောက်ထိအောင်မနေဘူးလေလက်ရှိမှာ operator 4ခုတွေက MPD, Telenor, Ooredoo စင်ကတ်တွေကို1000ကျပ်နဲ့လက်လီလမ်းမေးဆိုင်တွေမှာရောင်းချနေပါတယ်။နောက်ဆုံးထွက်ရှိထားတဲ့ Mindtel စင်ကတ်ကတော့တကက်ကို200ကျပ်, 300ကျပ်, 400ကျပ်တွေနဲ့ရောင်းချပြီး internet data 1 gig ထည့်သွင်းပေးထားပါတယ်။အဲဒါကြောင့် internet သုံးဆွဲသူတို့ကတော့ဈေးသက်သာတဲ့စင်ကတ်ကို internet data အသုံးပြုဖို့ဝယ်ယူပြီး data ကုန်သွားရင်ကတ်အစ်စ်ဝယ်ယူသုံးဆွဲတာမျိုးတွေလုံဆောင်နေကြတာပါ။အတီမပြုတ်နိုင်သေးတဲ့အချက်လက်တွေအရမြန်မာနိုင်ငံမှာစင်ကတ်သုံးဆွဲသူ58တန်းကျော်ရှိပါတယ်ကျွန်တော်အာကာပါ